ဘင်္ဂလားပင်လယ်ဝအရှိအလဲပိုင်းနဲ့ကပလီပင်လယ်ပြင်မြောက်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရေဝန်းကနေဆိုင်ကလုန်းမုန်တိုင်းအဖြစ်ရောက်ရှိနိုင်ကြောင်းမိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနကခန့်မှန်းပါတယ်။လေပြင်းနဲ့ရေဝန်းကအနောက်မြောက်ဘက်ကိုရွေ့လျားနိုင်ပြီးပိုမိုအားကောင်းလာနိုင်ကအောက်တိုဘာ22ရက်နေ့မှာမုန်တိုင်းငယ်အဖြစ်ကနေအောက်တိုဘာ23ရက်နေ့မှာဆိုင်ကလုန်းမုန်တိုင်းအဖြစ်ရောက်ရှိနိုင်မယ်လို့သိရပါတယ်။လက်ရှိဖြစ်ပေါ်နေတဲ့လေပြင်းနဲ့ရေဝန်းရဲ့အချိန်ကြောင့်ယနေ့နေ့မှအောက်တိုဘာ24ရက်နေ့အတွင်းနေပြည်တော်စကိုင်းမန္တလေးမကွေးပဲခူးရန်ကုန်အေရီတနင်္သာရီချင်းရခိုင်ကရင်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်မှနေရာအနှံ့အပြားမိုးထစ်ချုံရွာနိုင်ပါတယ်အချို့ဒေသတွေမှာတော့ဒေသအလိုက်မိုးကြီးခြင်းနေရာကွက်ပြီးမိုးကြီးခြင်းတွေနဲ့အတူလေပြင်းတိုက်ခတ်ခြင်းတွေဖြစ်ပေါ်နိုင်တယ်လို့မိုးစလကအတည်ပြုထားပါတယ်ဒါကြောင့်မိုးတဲထန့်စွာရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းမိုးကြိုဖြစ်ခြင်းလျက်စီးလက်ခြင်းမိုးတိကျွေခြင်းလျက်တစ်ပြက်ရေကြီးခြင်းနဲ့မြေပြိုခြင်းစတဲ့သဘာဝဘေးအနေရတွေဖြစ်ပေါ်နိုင်တယ်လို့ဆိုပါတယ်။ကုန်းမြင့်ဒေသအနီးမှာနေထိုင်ကြသူတွေအနေနဲ့မြေပြိုမှုအနေရမြေငယ်မြေချောင်းတွေအနီးမှာနေထိုင်ကြသူတွေအနေနဲ့ရေကြီးရေရှမ်းမှုတွေကိုကြိုတင်သတိပြုရှောင်ရှားကြဖို့နဲ့ပြည်တွင်းရေချောင်းတွန်းလာရေးနဲ့လေချောင်းပြန့်တမ်းရေးအနေနဲ့လည်းကြိုတင်သတိပြုနိုင်ဖို့အတိပေးထားပါတယ်။ရန်ကုန်မြို့မှာတော့အောက်တိုဘာ19ရက်နေ့ကစပြီးလေပြင်းတိုက်ခတ်ခြင်းတွေနဲ့အတူမိုးတဲထန့်စွာရွာသွန်းခြင်းတွေပါဖြစ်ပေါ်ခဲ့ပြီးပြည်နယ်နဲ့တိုင်းဒေသကြီးအချို့မှာလည်းမိုးတဲထန့်စွာရွာသွန်းမှုတွေရှိခဲ့ကြောင်းပါခင်ဗျာ။